action scenes တွေအများကြီးပါတဲ့ Chinese fantasy action မျိုးစားစကားပါ။ပုံစံအတိုင်း special effect တော့နည်းနည်းမကောင်းဘူးဗျာ။ဇလန်းအားစိတ်ဝင်စားဖို့လည်းကောင်းပြီးတော့ fight scene တွေလည်းအတော်များပါတယ်။ဒီကားကတော့ရှေးဟောင်းမွေနဲ့ပစ္စည်းတွေကိုတံမိုးထားထိမ့်သိမ့်ကြဖို့အတွက်ကိုအဓိကစိုင်းရင်တင်ရိုက်ပူထားတာပါ။ဒီကားကို rating ပေးရမယ်ဆိုလို့ရှိရင်တော့ 6.1 တိပေးချင်ပါသေးတယ်။ဇလန်းချင်းကတော့လူဖေးရသူ့အဖွဲ့နဲ့အတူရှင်ရောက်ပစ္စည်းမှောက်ကိုရောင်းချမှုတွေကိုလိုက်လံတိုက်ဖြတ်နေတဲ့သူပါ။တကယ်ဂျပန်လူတွေစီကိုမှောက်ကိုရောင်းထားတဲ့မင်းကိကရွှေစည်းကြောင်းစင်းပကံများကိုလူယူခဲ့ပါတယ်။သူတို့အဖွဲ့နဲ့အတူနောက်ထပ်အဖွဲ့တစ်ခုကလည်းအဲ့ဒီပကံများကိုလာရောက်လူယူခဲ့ပါတယ်။ဒီကားမှာတော့နောက်ဆုံးပကံများကိုဘယ်အဖွဲ့ရသွားမလဲဆိုတာနဲ့လူတိုင်းလူချင်းတွေရဲ့အဲ့ဒီပကံများရဲ့အတိတ်အမှန်ကဘာဖြစ်မလဲဆိုတာတွေကိုကြည့်ရမှာပါ။